เรียกว่าโอกาดีนะအဲ့ဒီလိုသမီးမျိုးတွေကိုမခိုင်းရဲ့မလွတ်ရဲ့မခိုင်းရဲ့မလွတ်ရဲ့အိမ်ထဲနေထားပြီးတော့တဲကြီးအိုမနဲ့လူကြီးနေရတဲ့အခါကာလမျိုးဖြစ်တော့သူကမင်းအဖြစ်တင်တယ်မင်းမကောင်းတော့ဒီလောက်ဆိုးတဲ့မင်းဒီလောက်ရုပ်တဲ့မင်းမေးတာပဲအေးပါတယ်ဘယ်တော့များဒီမှာတော့ကြည့်ပါအောင်ငါသမီးမျိုးတွေရှိတယ်အမျိုးလဲကောင်းတယ်ရုပ်ရည်လဲလှတယ်ဘာမှဆိုစရာမရှိဘူးတိုင်းပြည်သားကောင်းရင်တော့ကျုပ်သမီးတွေလူချင်းနဲ့လူရှားမှမဟုတ်ပါဘူးဖာကြီးကဟုတ်လားဒါတို့ကပူပြောနေတို့ကပူပြောနေတာမဟုတ်ဘူးဒီတိုင်းပါဒါကြောင့်တတသုနာမယရသံမြမတတော်မရိသတိယကရသံမိစီယံတိအပတိကာကုမာရိကာအခုအချိန်ရွယ်ရောက်လို့အိမ်တော်ထင်းညမဲ့လူမရှိဘူးလူချင်းတဲ့လူမရှိဘူးဒီမင်းပေမအေးမှာပါဆိုပြီးတော့ဘွားကြီးကကျင်းစေဒီတော့ပရောဟိတ်ကဒုဗ္ဗတိတင်ကြီးတေဇာမိအနာထဗဒကောဝိရေကုဟိရသာကုမာရီနံဗဒရံပရိယေသတိဒုဗ္ဗတိတင်ကြီးတေဇာမိအနာထဗဒကောဝိရေအနာထဗဒကောဝိရေအကြောင်းတရား၌မလိမ္မာသောဓမ္မိဩဖွာဩကြီးအကြောင်းအကျိုးခမမခင်ရင်မင်းနဲ့ရံတာပြီးတော့ပြောနေတဲ့ဖွာဩကြီးပဲအနာထဗဒကောဝိရေအကြောင်းတရား၌မလိမ္မာသောဇာမိဩအဖွာဩကြီးဇာမိခြုံဘောကလိမ့်ကြ၍မထနိုင်ပဲနဲ့မြေကြီးတဲ့လေရည်သေးတဲ့ဩအဖွာဩကြီးတေသိယဝဇနာစကားဒီဒုဗ္ဗတိတံမကောင်းသောမကောင်းသဖြင့်ပြောဆိုအပ်သောစကားဖြစ်ပါပေထို့ဤပရောဟိတ်ကခင်ဗျာမကောင်းဘူးတဲ့ခင်ဗျာပြောတဲ့စကားဒုဗ္ဗတိတင်ကြီးတေသံမြတ်နာထဗရာကောဝိရိအကြောင်းနဲ့အကျိုးနဲ့ခင်ဗျာမလိမ္မာပဲနဲ့ထင်ရမြင်ရပြောတဲ့စကားတဲ့ဇာဇာမင်းဒီကုမာရီတန်ခင်ဗျာရဲ့သမီးပြို့တို့ဤဗတ္တရံထင်းများယူခြင်းနဲ့လျှောက်ကြကုန်ကုတော်ကုဟိယပဲရ၌ပရိယေတတိရှာမိ၌ပါတော့အာနိဘဲနဲ့ခင်ဗျာသမီးအိမ်တော်မကြတာနဲ့ရှင်မြင်လို့တဲ့လူကလင်းချပေးအောင်ပါလားခင်ဗျာပြောနေတာပရောဟိတ်ကပါဆိုင်လို့တို့များတယ်ခမချုံမောကလိမ့်ကြတာနဲ့ခမသမီးတွေမခိုင်းဝန်တာနဲ့ခမမှာတာခမဒုက္ခဖြစ်နေတာနဲ့မင်းကျင်စေတဲ့ဥစ္စာခမမတရားသဖြင့်ကျင်စေတာပဲတဲ့ရှင်မင်းကဘယ်နဲ့အမျိုးသမီးတွေတိုင်းရှောက်လိုက်ချပြီးတော့ဘယ်နဲ့လင်ပေးစားနိုင်မလဲတဲ့ကုဟင်သာသာကုမာရီနံဗဒ္ဒရံပရိဟိတတိရာဇာမင်းဒီကုဟင်အဘေရနိုင်ကုမာရီနံအမျိုးသမီးတို့ဤဗဒ္ဒရံခင်မွန်ဒီကိုပရိဟိတတိရှာမိနိုင်တော့အာနိမရမိနိုင်ဘူးတဲ့ခမမတရားသဖြင့်ဆိုရတာမပြောတတ်ဘူးဗျာနာမေဒုဗ္ဗတိတံပြမေကောဝိတ္တပဒာဟာဘောကြီးကမခံဘူးရလားသူလောက်တော့ပြောတတ်တယ်ပြောတတ်မှာပေါ့ကိုနေရုပ်စုံနတ်ကြီးကတီးနေတာရိုးရိုးမဟုတ်ဘူးကြားရလားဟေးနတ်ပြပြောဆောင်အဲနတ်တို့ပေါ့၍လူပဇာနတ်စည်းပြီးတော့ပြောတာရုပ်စုံကြီးကတမင်းကိုလုံနေတာအဲ့ဒါတိုင်းပြည်ဒုက္ခဖြစ်နေလို့ဟုတ်ပြီကာကြီးစေဒီတော့ဘောဟုတ်ကြီးကဗာပြန်ပြောတယ်နမေဒုဗ္ဗတိတံပြမေကောဝိတ္တပဒအဟံယမေဩပုန်နာကြီးအဟံနာသည်ကောဝိတ္တပဒအကြောင်းတရား၌လိမ္မာလှပါပေ၏မေနာယဝဇနာစကားဒီနဒုဗ္ဗတိတံမကောင်းသဖြင့်ပြောကြအပ်သောစကားမဟုတ်ပါငါပြောတဲ့စကားမကောင်းတဲ့စကားမဟုတ်ဘူးတဲ့ငါပြောတဲ့စကားစကားကောင်းတယ်ငါမှန်တာပြောထားတာနာမေဒုဗ္ဗတိတံပြမေကောဝိတ္တပဒဟံအရဟိတာသာနာပဒာအာဓမပလိနာဟတာသာနာပဒာတိုင်းနေပြီအရဟိတာတရားသဖြင့်မဆောင်ရှောင်းအကုန်ပြီဖြစ်၍အရဟိတာမင်းကြီးတရား၁၀ပါးဖြင့်မဆောင်ရှောင်းအကုန်သောဝါသင်္ဟတရား၄ပါးနာကတရား၆ပါးတို့ဖြင့်မဆောင်ရှောင်းအကုန်သောသာနာပဒာတိုင်းနေပြီသူလူအလုံးတို့ကိုအာဓမပတိနာမတရားသဖြင့်တောင်းခံအပ်တဲ့အခွန်အတုပ်ဖြင့်ဟတာညင်စေနေစေအလေးကုန်ပြီတိုင်းပြည်အလုံးမီးဟုံဟုံတက်မတက်မတရားတဲ့အခွန်အတုပ်တင်တဲ့ဒီလောက်တောင်ယူပြီးတော့နေနေမင်းလက်ထံဘယ်နဲ့တရားတယ်လို့ဆိုနိုင်မလဲဘယ်မတရားလို့ဘယ်မင်းညင်တရားနဲ့မညီလို့တိုင်းပြည်ကိုပြစ်ပြီးတော့ထားလို့သူရဲ့အစီအပါတွေကထင်တယ်လို့လုံနေလို့အာဓမပလိနာဟတာတိုင်းသားပြည်သူကလူအလုံးနဲ့မတရားတဲ့အခွန်တုပ်တွေနဲ့ညှင်းဆဲနေတယ်လို့ကူပေးစရာလဲငွေမရှိပြေးစရာလဲမြေမရှိလှုပ်ဆန်းစရာလဲအလုံးမရှိ
ชื่อกงบาบ่ล่ะตอดีแท้ก็จุ่มยังอาจารย์ไหนไม่ลีมาพูดโหลရှင်ပြောมาပြောบ่ลิหรอล่ะมุสุมาจีก็มุสุมาจีก็ปรหิตกูหรอล่ะนะเมทุปาติตาเปิตอวีตาถะปะดาอะระคิตาสาระปะดาอะธรรมบลีนาหตาดูสกาทับขึ้นไล่ดิลัตเตยีโสราคาตันติติวาคาตันติตงติยะพี่มันละสวาอิรัตติญญะกะไนโสราคูตาทะญะตะบงโตติขาตันติลุเยภิสิไสเสจะเลกงอิญะจะดอตะคูตะญะหุล่ะตะเวตะบงอนุจังญะลาไปดอจี้ยวอญุปะไสเสจะเรดีวาขาตันติตงติยะดีวาเนขาไนตงติยะนางโจเตยญิ้นเสตับปุမင်းရခွန်တော့ကိုယူတာကုံတော့မင်းကြီးယောက်ျားမင်းကြီးယောက်ျားလူအများတို့သည်တုံတိယဆိုတာတကယ်ထာကတုံတိယဆိုတာဖွင့်လိုက်တော့ဗန္ဒိတ်တော်ဟာတဘဟတံကတ္တဝါအစသည်ဖြစ်ဒီလိုလာတယ်။နောင်ကျုံတေးသည်တဲ့မြင်းစေတတ်ဖို့ပြီးတော့မှပိဟဆိုပြီးတော့ဘယင်ခွန်တော်ဆိုပြီးတော့ဒီလိုကောက်တာတယ်။ဒီလိုအဲ့ဒီအိဗယ်ဒီပါန်ကူကဒီဝနေခါနဲ့တုံတိယနောင်ယူတဲ့၍ညင်းစေသတ်ပုံအခွန်တော့ကိုယူတတ်ကုန်သောမင်းကြီးယောက်ျားလူမတရားတို့သည်ခါဒမတိလူရဲ့ဖြစ်စီနှိမ့်စေကြလေကုန်၏ဘုန်းနာကြီးနေခင်းကြတော့မင်းကြီးယောက်ျားတွေကဟိုဟာယူဒီဟာယူအခွန်တော့တွေယူသူတို့ဘို့ရောမင်းဘို့ရောမင်းဘို့ကနေနေသူတို့ဘို့ကအများကြီးယူကြတယ်ဟမ်ညကြတော့တခိုးတည်းမြတဝဲတွေကြောက်ရတယ်ရတ္တသဘင်ကုတ္တရာဇတာဘ ഹു အဓမိကောဇနောကုတ္တရာဇတာကောက်ကြည့်စင်းလဲသောမင်းဤရတ္တသမိတိုင်းပြည်၌အဓမိကောတရားမဆောင်သောဇနောလူအပေါင်းသည်ဘ ഹു တေချာပြ၍မရနိုင်အောင်များဗျာလာပါပေသောသတိမင်းကစမတရားပြီဆိုရင်တိုင်းသားပြည်သူလူအလုံးနဲ့မတရားဘူးတဲ့မတရားတဲ့လူတွေအလွန်များပါတယ်ဆင်းရဲဖို့နေတိုင်းပြည်ဆင်းရဲဖို့နေဘွားအိုကပြန်ပြောနေဟုတ်ပလားဒီတော့နောက်ဆက်ဂါထာဝဲတဂါထာဝဲစကားလေးကသာဖြစ်သေးတယ်ဒုစီဝေဒုက္ခရေထာရေကုတောဘတ္တာကုမာရီယောဒုစီဝေခဲခဲရင်ရင်နဲ့အသင်မွေးရခြင်းဒီတတိဖြစ်လာတော့လူတိုင်းလူတိုင်းသက်မွေးဝမ်းကြောင်းခက်နေကြတယ်တဲ့အဲ့ဒီတုန်းကအဲ့ဒီတုန်းကအခုမဟုတ်ဘူးအခုမဟုတ်ဘူးဥဒိုးတို့တွေအများကြီးသက်မွေးဝမ်းကြောင်းချောင်းချောင်းလဲသေးတာပဲဟုတ်လားဟိုတုန်းကဟိုတုန်းကဒုစီဝေအသက်မွေးဝမ်းကြောင်းဒီမကဟန်ခဲခဲရင်ရင်နဲ့အသက်မွေးရခြင်းဒီတတိဖြစ်လာတော့ဒါရီသူသားမယားတို့ကိုဒုပရိမွေးမြူဖို့ရခေယနာစွာခေယခေယင်းဒီတတိဖြစ်လာတော့အိန္ဒုသားမယားကြွေးဖို့မွေးဖို့ဟုတ်လားအိန္ဒုသားမယားကြွေးဖို့မွေးဖို့ကလည်းခက်သေးတယ်ကိုကိုတိုင်အသက်မွေးဖို့လည်းခက်သေးတယ်အဲ့ဒီလိုအခက်တကအခက်တွေကစုနေတဲ့အထက်မှာပုံနာကြီးကုတောဘတာကုမာရီယောကုမာရီယောအိမ်မှာရှိတဲ့သမီးပြို၂ယောက်တို့သည်ဗတ္တာဗတ္တာရမထိန်များ၍ယူခြင်းနဲ့ခင်မွန်းလင်ကိုကုတော်အဘေယမလဘိသံတိရနိုင်ကြပါကုန်တော့အမေဘယ်နဲ့တော့အိမ်မှာရှိတဲ့သမီးပြောโยโย่หมอบูฮอดาเม้นจังงานวาเคซูดาเม้นเนี่ยลูกอย่าไม่ก้าวอีกอ่ะเนาะหุล่ะนัวเคซูดาก็อะซะหึเอ้อล่ะจังคนนี้ก็ดูอย่าเจ็บมาทันไหนเนี่ยมาลีเซียดอจี้เนี่ยลิงกาก็ตะไรซะเมียตอลาเยลาพางาอะซะรัฐะสนบัยနိုင်ငံไตก็อไลไม่เต็มมีเนี่ยจิ่ญอยู่แท้กวยชื่อหมู่เม้นฤสุดาเนี่ยดอยอกจ้าก็แลเม้นไม่สิเด้อดอดาเวဧဒာကြောင့်အယံတာလီယောဂတနောအစင်စင်ရဲရဲနဲ့ဖာလင်နာထဲသွားသည်ဟတောထိကဲအတိဖြစ်၍
กับเป็นว่าเส้นเย่เย่ไอ้ยังตาลีโออีตาลีอามียังหาเชลาร์เรนวลนวลาอุดวาจีดีเตดียาตาชนเนย์เย่เร่บงบงเลยวีไอเนียเลวีเลเคดูไอวันตาตาทัวดูเป็นซาลาอุดระเป็นซาลาแต่คนไล่มาอยู่วีอุชุกเนย์เร่เป็นซาลาเหมือนดีเด็กงานไม่ตัวในงานในนั้นเพื่อพยายามใจเนี่ยสิบวันไหนมาดียาสามาเป็นฮัตโตยังว่าเตะสู้วันนี้พี่เว่ยมาดียาสามาดีฮัตโตยังว่าเตะมาสู้วันนี้พี่เว่ยแต่ยาดูเป็นยังไงมาไปไม่เลยเว่ยไอ้เนี่ยว่าเสียดีပြောအောင်မယ်ဂျပန်ခေတ်တုန်းကဂျပန်ခေတ်တုန်းကဂျပန်နေဗမာပြည်ဆိုးမိုးနေတဲ့အချိန်တုန်းကနွားတွေကအလှပြရမယ်နွားကဝဲထားတဲ့လေလေယူခဲ့ကြဆိုပြီးတော့ရုံးတော်ကနေဆင့်လိုက်အဟုတ်မှလို့ဆူရလိုက်မယ်တင်ပြီးတော့အလှအပတားလို့သမီးလို့မွေးထားတဲ့နွားတွေကယူလာလိုက်ကြတာတော့ကလူတွေကအပြန်ကြတော့ပိုက်ဆံတပြားမှလည်းမပေးဘဲနဲ့နွားတွေအကုန်သိမ်းထားလိုက်အဲ့ဒီတော့နွားသိခံရပြီးတော့ပြန်လာတဲ့ဒကာကြီးတွေကနပြက်ကြပြားကလေးတွေကင်လို့နွားမောင်းတုတ်ကလေးတွေကင်လို့ကိုနဲ့တွေ့ဒကာတို့ဘယ်ကလာကြတာကိုကမနေတတ်ဘူးလူတွေမျက်နှာမသာရင်မေးတတ်တယ်ဒကာတို့ဘယ်ကလာကြတာတို့မျက်စီမျက်နှာလည်းမနှာပါပဲလားအမလေးကိုတော်ကြီးမေးလို့ပြောရတော့မယ်ဖရဆိုပြီးတော့တခါတည်းငိုကြရောဟာဘာဖြစ်တာတို့ကပြောပြောသားမအောင်နွားတွေအလှပြရမယ်ဆိုလို့တပည့်တော်တို့သားလို့သမီးလို့မွေးထားတဲ့ချစ်လွန်တော်လို့တပသာနဲ့နေတဲ့နွားတွေယူလာခဲ့ကြတယ်ဘုရားယုံတော်ကိုဟဲ့ဗာပြည့်တော်မျိုးသားမအောင်ယူလာတော့အခုတော့စစ်ကအကုန်သိမ်းထားလိုက်တယ်ဘုရားဆိုပြီးတော့ဟီးဟီးနဲ့တကာကြီးတွေယောက်ျားသားမဲ့ငိုကြချကိုလည်းပဲအဲ့ဒါမျက်ရည်ကျမိမဆိုလို့တခြားလှည့်ပလိုက်ရတယ်ရော့ပြီးတော့သူတို့နွားကိုလည်းမမြင်လိုက်ရဘဲနဲ့အနားနေလိုက်ပုံတော့ကြားလားအေးဒီတော့တပည့်တော်တို့ကသားလိုသမီးလိုဆိုတော့စိတ်ထဲမရှိဘူးဗျာတဲ့သတ်ခံကြရတော့မှာပဲဆိုပြီးတော့ငိုရှာကြအခုလည်းပဲဒီလက်တော်ယောက်ျားကသူတာလိယဆိုတဲ့နွားကြီးဘလောက်များချစ်လိုက်တယ်လို့ဆိုတာကြည့်ဟမ်အေဝံတရားတူပင်စားလို့တင်ကမေသတိယဟတော်ယတယမကပနောတိတိမဟာတော်ဖာလိနတာလိယောငါနွားတာလိယစင်စင်ရဲရဲနဲ့တန်ရာရပြီးတော့ရှင်နေရည်တဲ့ပုံပုံလေးလို့အိတ်တယ်ยาเป็นศาลามินแลทีใต้แม้ล่ามาสอดจียินว่าสู้ปิโดสิมีบวยมะบ้งมุแลเสบะดิจาเอ๊ะแท้กูชื่อหมู่เม็นด้วยสู้ตาหอบล่ะนี่ละปรโหหิกะอะกะเมนาตุวันสามะภิมะฐัตตะตากุสติปรโหหิกะเนดอนยอกจาနွားလာကြီးထဲသွားစုပြီတော့လဲလို့ကျိန်သေးတဲ့အံကြတော့ပရောဟိတ်ကပါပြောတယ်လေအတမေနာတုဝံသမ္မဗျမတတတာဂုတ်သတိဂိတာထဗျမတတတာပရိစိတ်တဝါနာအတနံဇမ္မအိုလေတော်ယောက်ျားဖြစ်သာတုဝံတင်သည်အတမေနာအကြောင်းမဟုတ်သဖြင့်ဗျမတတတာဗျမတတံဗျမတဗျမတမေကောဂုတ်သတိအမျက်ထွေ၍နေပြီကိုယ်နွားထဲသွားသူတာနဲ့မင်းဘရင်သွားပြီးတော့မင်းစိတ်ဆိုးနေတယ်ဘာဆိုင်လို့တော့ကွာအပရိစိတ်တဝါနာအတနောအတနောမိမိအပရိစိတ်တဝါနာချွတ်ချော်မှုကြောင့်အာဒမေနာအကြောင်းမဟုတ်သဖြင့်မြမတတတာဗြမတတံဗြမတံမင်းကိုကုသတိအမျက်ထွက်ပြီတတတော်သောနွားကြီးထဲသွားသူ၍ရှင်နဲ့ကလေးရ၌ဗျမတတတဗျမတမင်းဤသောသောအပြစ်ဒီဂိမ့်အစို့ရှိပါလေသောတနည်းဗျမတမင်းဘာအပြစ်ရှိလို့မင်းကကျင်စေရတာတော့ဓမ္မေနဗျမတတတလေတော်ယောက်ျားကညမခံဘူးပြန်ပြောသရောဟိဓမ္မေနဗျမတတတအာကုသာမိဗျမနာဗျမနာဥပုံနာကြီးဓမ္မေနအကြောင်းဟုသဖြင့်အာဟံကျွန်ုပ်သည်ဗြဟ္မတတတာဗြဟ္မတံမင်းကိုကုသမိအမျက်ထွက်ပါတော့ဤအကြောင်းဟုတ်လို့ဟုတ်တဲ့အကြောင်းနဲ့ကျုပ်ကဗြဟ္မတံမင်းကိုသိဆိုးတာဗျာဓမ္မေနဗြဟ္မတတတာအာဟံကုသမိဗြဟ္မနာ
ยามันน่าโอปงนาจีอาจารย์เอาดีดำเนินน่าเจ้าของเดียบยามาดัดดัดดับยามาดัดดำยามาดัดเมื่อกูสามีมีทั่วปารู้อีอาเรกีดาสานาบดาอาดมาบลีนาฮดาสานาบดาใจเนบีดูดูลงดูกูอาเรกีดาเมื่อเจตยากระเจนตัวน้องอาเพียงมาสองชั่วอากงนิพิวอาเรกีดาเมื่อเจตยาเดียงหาเดียลีบานายก็เดียชาวบ้านเจตัวน้องอาเพียงมาสองชั่วอากงน้องดานาบราไตเนปีดูลูอลงดอกอะดมะบลีนามัตยาทะภิมตองคันอะเตอะขวาตุภิหัตตาวะญินเสนึกเสอะปากุงนีรัตติญีโสราคาดันติติวาคาดันติตุนติยารัตถะตะเมยมะกุตาราตัตตะบะหุอะดมิโกสนอหิมาละลายรัตติญีขันไนโสราโคตะตะเมยโตติคาดัมติลูเยภิสีจะเลกงอีดีวะเนคันไนตุงติยาน้องยูเตยญินเสตับปุอขวนตุกโกอยู่ตะกุนอมิญญินยอกจาลุยังกาโรติคาตมติลุเยภิสีจะเลกงอีกุตะระตะตะกอกจิสินเลตอเมอีรัฐะตมิไตปีไนอะระมิก้อเตยามะส่องนอสนอไตนิปิยุไตนาปิยุลูดูอปองติบะหุตินชาปะยวยมะยะไนอาวญาปะลาบาเวโดตะติเป็นไงเลยเปล่าตั้งแต่ยึดตะคุตรงพี่เจนตัวพี่นี่นะขมยามันดีโดดเด่นขมยาเจ้ากับอาจารย์มโหเป็นไงไม่ก็ติดโซเดลูขมยาเบี้ยวมีอังเบี้ยวดีเด่นแค่เบี้ยวเด่นเลยต้องอยากจะกับมาเบี้ยวดูมานุนับปุตตะเรเบกาวิกาลีปัตตมหารีปัตตหารีอเปขันโตหะโตภาลีนาตาลิยอအဲ့ဒီဟောပုံသားကြီးပါတော်ထမင်းပို့တဲ့အမျိုးသမီးဒီတာတော်လေတော်သူအချိန်တန်လင်ထမင်းပို့ရတဲ့အမျိုးသမီးဒီဝိကလေနေကြီးမြင့်တော်မှာဗတ္တမထမင်းတို့ကိုအာဟာရနုနာထောင်ယူ၍လာခဲ့ရောင်တကားပုဏ္ဏနောက်ထပ်တစ်ဖန်ပက်ကချက်ပြုတ်ပြီးတော်မှာဗတ္တမထမင်းတို့ကိုအာဟာရထောင်ယူခဲ့အာဟာရနုနာထောင်ယူခဲ့ရလေရောင်တကားအဲ့နဲ့လေဗျာကျုပ်အိတ်ကအချိန်နဲ့ထမင်းပုတ်နေကြအမျိုးသမီးဒီကနေ့အချိန်နဲ့မရောက်လာဘူးဒါကြောင့်သာနုနာပုဏ္ဏရိပက်ကသာထိုအချိန်အမှန်ထမင်းပုတ်၍နေရတဲ့အမျိုးသမီးဒီပုဏ္ဏနောက်ထာတပံပက်ကနုနာချက်ပြုတ်၍နေရလျောင်တကားကျုပ်ပုတ်ဖို့အချိန်နဲ့လာတဲ့ထမင်းတို့ကမင်းသိမင်းချင်းယောက်ျားတွေလူစားဖို့ပေါ်တယ်ဗျာပုဏ္ဏကြီးရဲ့ဝိကာလေအချိန်လွဲပြီမနေ့ကြီးကြာတော့မှဗတ္တံသမင်းကိုအာဟာရဆောင်ယူ၍လာခဲ့ရလေတော့ဤကျုပ်ကလည်းသမင်းသာဒီကနေ့နေမြင်လာကြည်လားမင်းကြီးယောက်ျားတွေငါသမင်းမလူစားပြီထင်တယ်ပြန်ချက်နေရလို့နေလိမ့်မယ်ဆိုပြီးတော့ကျုပ်အတွင်းနဲ့သမင်းပို့တဲ့လူကိုမျှော်မိတယ်ဗတ္တဟာရင်သမင်းပို့သူအမျိုးသမီးကိုပက်ခံတော်အာမဇနုတ်တိပက်ခံတော်လေကြီးလေကြီးနဲ့မျော်၍ကြည့်မိပါတော့ဤလေကလေး၍မျော်ကားကြည့်မိပါတော့ဤထဲထိုးနေရင်ထဲဆိုတာရှေ့ကြည့်ရနွားလည်းတို့ပေးရတစ်ထဲလည်းကြည့်ရတယ်နွားကမှမကြည့်အောင်ဒါကလေးဘယ်နဲ့ထဲထင်းပြီးတော့ညာကနွားမောင်းကျိုးကန်ပြီးတော့တို့ကလေးနဲ့ဟဲ့ဟဲ့ဆိုပြီးတော့ဟင်ပြောလိမ့်မယ်တို့တရားနာတဲ့ဘိက္ခုတော်ကြီးထဲထိုးတာလည်းနားလေရောဘို့လို့နားလေမှာပေါ့ကိုကလေသမားသားသမီးပဲကြားလားအေးအဲ့ဒီတော့ထဲတို့နေတာကြည့်ကြည့်ပြီးတော့နွားကြည့်မောင်းပြီးတော့ထဲเจ้าမြင်လဲမထအောင်အဲ့ဒီလိုဂယုတစိုက်ထိုးရတာကိုထမင်းဆာလို့ထမင်းပို့တယ်လူကိုမျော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 နေတော့ဘာဖြစ်တော့ဟတောအဖာလိနတာလီယောတာလီယောတာလီယမီယလှလှပြည့်ပြည့်ငါချစ်လို့မွေးထတဲ့တာလီယမီယငါလှလှပပါနွားကြီးကိုဖာလိတာထဲသွားသည်ဟတော်အစုဝင်အလေတော်ဤပုံနာကြီးထဲသွားသူဆိုတာတခြားကြောင့်မဟုတ်ဘူးတမက်ပို့တဲ့လူကလဲလှပြီးတော့ငဲ့၍ငဲ့၍မျော့မိတာနဲ့ကျုံမတော်တဲ့နေရာသွားနွားတို့လိုက်မိတယ်ဒီတော့နွားကလန့်ကန်ပြီးတော့ခြေတော့ခွာခွာကိုအဲ့ဒါထဲသွားစုပြီးတော့အခုဘိုင်းဘိုင်းလဲနေပါမို့လားဗျာမင်းအပြစ်မဟုတ်ဘူးအပြစ်တော့
အဲ့ဒီတော့ခင်ဗျားကကြိုးအကြောင်းမဟုတ်ဘဲနဲ့မင်းကကျင့်သေးတယ်လို့ဆိုသေးတယ်ဘယ်နဲ့အကြောင်းမဟုတ်ပဲရှိရမလဲဗျာအချိန်နဲ့အခါနဲ့ဆိုရင်ကြုတ်လဲတဲ့လောက်ထမင်းမစားဘူးမျောနေရမှလည်းမဟုတ်ဘူးရောက်လာတာလေးထဲဖြုတ်စားယူပဲဒါများခင်ဗျားကကြိုးကိုမတရားသဖြင့်ပင်စားလာမင်းငယ်စိတ်ဆိုးတယ်အမျက်ထွက်တယ်လို့ဆိုရသေးသလားဒီတော့ပင်စားလာမင်းကပြုံးလာလာရှင်းမသွားကြဘူးပြန်ဆိုတိုင်းပြေကိုပြန်ဆိုမဆိုးလာဘူးရှင်မင်းကသိတ်ကောင်းမင်းလာမနဲ့သူပြောတာပြန်ကြစို့ကွာကောင်းအောင်ပြုပြပြီးတော့လုပ်ကြတော့နေပါအောင်မင်းတရားရဲ့ရင်မိရင်လာပြီးအတူတူတော့ထုံးအောင်လိုက်ပြရစီဩသွားတာပေါ့နေပါအောင်ပြန်တာပေါ့အဲ့ဒါနဲ့ရှေ့တစ်ဆင့်သွားကြဗျာရောသွားတော့နောက်တည်းကမနဲ့ခေရရောက်တော့ဘသူနဲ့တွေ့တုံးဆိုတော့နုညစ်သမားတယောက်နဲ့သွားတွေ့ပြန်ရောဘုရားကနာကောင်းကောင်းနဲ့နားလာလိုက်တဲ့ဥစ္စာဘယ်နှစ်ယောက်ရှိပြီးတော့မှတ်မိရရဲ့လားဟမ်သုံးယောက်ရှိသွားပြီနော်ဟုတ်လားသူစုတဲ့ယောက်ျားရဲ့အမေအိုးရဲ့လေတော်ယောက်ျားရဲ့သုံးယောက်ပြီးသွားပြီအခုသတ္တမယောက်ကဘသူတဲ့တော့နုညိယောက်ျားဟုတ်လားနုညိယောက်ျားကနမကြီးကနုညိတော့ဘာတော့မပြောနဲ့နမယိုင်းမကြီးကနုလာညိရမလားဆိုပြီးတော့ကန်လိုက်တာလူလဲပက်လလန်လဲနုဘုံနဲ့ဒလိခောက်ခွေးနဲ့သွားရောတဲ့အဲ့ဒီတော့ခြေသူတို့တစ်ယောက်ကလည်းဒီလူကြီးနာရောက်သွားကြတယ်။လဲနေတဲ့လူကြီးနာရောက်သွား။လဲရကမထနိုင်ဘူး။နမကြီးလည်းကံပြီးတော့ပြည့်ရော။ဒီတော့အဲ့ဒီလူကြီးကနုံးကြီးယောက်ျားကြီးကလဲနေရကနေပြီးတော့ကျိန်သေးပြန်တယ်ပဲနဲ့ကျိန်သေးတော့။အေဝဟင်းညတုပင်သာလို့သင်္ကာမေအတိနာဟတော။ယသဝတုခိလာခတိတိဧဝဟေညတုပိသလောသင်္ဃမေအတိနာဟတောယတဟမေသာပဟတောခိရိမသာမေဘဝတိတံနုညေယောက်ျားကပိသလဘယင်ကျင်စေပြန်တယ်ကြားကြရဲ့လားဧဝဟေညတုပိသလောသင်္ဃမေအတိနာဟတောယတဟမေသာပဟတောခိရိမသာမေဘဝတိတံဣဇာယနေအဟံငါကောပါဟတော်နမကြီးကြီးဆုံးကံကပဲ့လေလာ၍လေးစီအပိတခဲ့သို့ပါဟတော်ယထာနမကြီးကြီးဆုံးကံ၍ပဲ့လေလာငါလေးစီပိတခဲ့သောကံလိုက်ပုံတော့ကြီးဆုံးကံချိုက်တာပါသောပြောတယ်ပဲ့လေလာကိုလဲတာပဲမေငါဤခီရိမသနွားတို့ကိုလီပုဝတိတမယထာပုံကြီးလဲ၍မြေတဲကဖိတ်စီပိတခဲ့သောဧဝတ္တထတို့တူပင်စာလုံးပင်စာလဟုနာမသမုတ်ထုံမင်းယုတ်ပြီထုံမင်းယုတ်ကသင်္ဃမေသူအနိုင်ငါအနိုင်နှစ်ဖက်ပြန်၍တိုက်ခိုက်ပွဲဆိုတဲ့စစ်မြေပြင်တည်း၌အတိနာတန်လျက်ဖြင့်ပဟတော်လှီးဖြတ်ခုတ်တာအသည်ဖြစ်၍ဟင်ညတုအညင်းစေခံရပါစေသတည်းနွားနို့ညစ်တဲ့ယောက်ျားကပင်စာလကျင်းသေးဟုတ်လားဒီတော့ပရောဟိတ်ကဘာပြောတော့ဘယ်နဲ့လဲယံပသူခိရသတေတိပသူပါလဝိဟိန်တတိပသူနွားမကြီးတိပသူပါလမနွားနွားတို့ညစ်တဲ့သူကဟိတတိညင်းစေပြီယံပသူခိရသတေတိခိရနိုဘုံကိုသတေတိစွန့်ပစ်စေပြီပသူပါလင်းမသာနွားတို့ညစ်တဲ့ယောက်ျားကိုလီဝိဟိတတိညင်းစေပြီကိဋ္တတာမြမတတတာယနောဂရဟတိဘဝံသင်ငါမြမတကိုကဲ့ရည်တယ်နမကြီးကကာနာနဲ့နွားတို့ညစ်ပုံကိုလေသွားသေးပြီးတော့ဖိတ်ကုံစီတာနဲ့လက်အောင်ကပြစ်ပြီးတော့ဖိတ်ကုံစီတာနဲ့အဲ့ဒါသင်ကဗြဟ္မတမင်းကိုကျိန်သေးတဲ့ဗြဟ္မတမင်းခမားနွားမကန္နာနဲ့နွားတို့ဘုံလဲလို့နွားတို့တွေဖိတ်ကုံတာနဲ့ဗြဟ္မတမင်းနဲ့ဘာဆိုင်လို့ခမားကကျိန်သေးရတာတော့ဗြဟ္မတမင်းအပြစ်ပါမှမရှိပါပဲကလားပင်းဆလာမင်းအပြစ်ပါမှမရှိပါပဲကလားပရောဟိတ်ကဟမ်ဒီတော့ဗာပြောတယ်လေနွားတို့ယောက်ျားကနွားတို့ညစ်တဲ့ယောက်ျားကကာရရောပြမဲပွင့်စားလို့ပြမတတတာသာစီနော
ยังไม่อบอุ่นนะจีเป็นซาลอเป็นซาลาอุณามาตมุทโธไม่ยกกาเรชโอเกยได้ละบาบีอีเยมาดาดาดาเยมาดามีฮิโดราสีโนเมอีอาเรคิตาซานาบดาอาดามาบลีนาฮดาซานาบดาไตเนปีลูลูอลงโดกอาเรคิตาเนงาฮาเตยาลีบานายกเตยาชาวปาเมญิเตยาเซบ้ากะจินตงยวยมะซ่องชาวอากงดีพี่ยวยอาตมาบลีนามาเตยาตะเพียงต้องขันอัดเดอขวนตุเพียงหัตตาวะญิ้นเซ่นิดเซ่อะเลกงบีไตนาปิตุจินลูอะลงมีหงหงถะมะตะทุกข์ดิผิดหลองวงขวนต้องดีอขวนต้องหูหาลุดิหาลุเนลุกูญะดีแท้กะขะมะกะจุกกุเป็นซาละเม้งะเอ้อล่ะบาปิชิโลดงโลเม้มาเม้บลีรัตเตจีสอนาคาตันติติวาคาตันติตงติยะรัตตะตะเม้มกุตะรัตตะบะหุอัตมิโกสนโนဒါရီအထက်တန်နဲ့ပြီးခဲ့ပြီတို့တော့ဒါအထက်တက်ကိုကျင့်သေးနေတာဟုတ်လားဟုတ်လားအေးရာဃာသမေကုတ္တရာဇသာဘုအာဒမိကောဇနောနောက်ဆုံးတက္ကထာနဲ့သူအကြောင်းပြတယ်စန္ဒာအတနကခဝီယံပုရိဏဒုဟာမတိတန္တန်ဒီဣဇာဒောဟာမာခိရကာမေဟုပတ္ထုတာသန္တာအတနကဂါဝီဂါဝီနွားမကြီးသည်သန္တာကျန်းလန့်လာပြီဖြစ်၍အနတကနုချက်ခဏီနုညက်ခဏီကိုသုံးကမ်း၍ပြေတတ်ပါ၏။နမကြီးကနမယိုင်းကြီးပြနုညက်လို့ရတာမဟုတ်ဘူး။နွားနုညက်ထာများလည်းရညက်ရတာမဟုတ်ဘူးသူစည်းကမ်းနဲ့သူညက်ရတယ်။ကိုပြင်းနွားနုများမတော့ချင်တာတို့တို့ကြပြီ။ဘာလို့လို့မတော့ကျင်တော့ဆိုတော့တခါနွားတို့ညစ်တာကိုကကိုမျက်စိအောင်မြင်ရဓမ္မကြီးမှာနှုတ်တိုင်းလေးတိုင်းရှိနှုတ်တိုင်းလေးတိုင်းဓမ္မကိုတော့ဝါအောင်ကျွေးတာမဟုတ်ဘူးအဲ့ဒါညစ်ပြီဆိုတော့လေးတိုင်းစလုံးအကုန်ညစ်တယ်နွားတို့ညစ်တယ်လို့ကဒေါ်အမေရိကရောက်တော့ဓမ္မတွေမွေးတာ200လောက်ရှိတယ်အခုကနေဒီကိုဟိုတက်ကလုတ်ကြံခံရတဲ့မြို့မှာဒက်လတ်မြို့မှာတို့အဲ့ဒီနမချန်ကြီးသွားပြီးတော့ကြည်တယ်လိုက်ဖို့ပါဆိုတာနဲ့လိုက်ဖို့နွားတွေ200လောက်ရှိမော်တော်ကားနဲ့လိုက်ဖို့လို့အဲ့ဒီနမချန်ကြီးရောက်တော့ဘာတော့မပြောနဲ့နမတွေလာအောင်မော်တော်ကားခံပြလိုက်တယ်ဘူးဘူးနဲ့မှုလိုက်တော့ပြေးလာလိုက်ကြတာနွားကြီးတွေရောနမကြီးတွေရောနွားကလေးတွေရောပြေးလာတော့သူတို့နွားသာဆိုပြီးတော့ကျွေးပူရလှုပ်ထားတယ်လေးတော့အတုံးကလေးတွေရှိတယ်နှစ်ပတ်ခဲလို့ပဲသို့တော့အမျိုးစုံစားထားတဲ့လက္ခဏာရှိအဲ့ဒါလေးတွေပြပြီးတော့ပေးတော့စားကြကိုကလည်းနွားချစ်တယ်ဒါနဲ့သူတို့အဲ့ဒီနွားစားလေးတွေယူပြီးတော့ကိုကကျွေးတော့ကိုလက်ထဲတော့လာမစားဘူးကြောက်တယ်နွားတွေကဘုံကြီးနားမကတ်ကြဘူးကိုတို့ကနွားနာကသူတို့ကပြည့်ရည်လိုဖြစ်နေဒါကိုယီးနေကြရဒါနဲ့အဲ့ဒီနွားမကြီးတွေကိုနှုတ်ညင်ရင်ဘယ်လောက်ရတယ်လဲလို့ကိုမေးတော့အာဒီရေနံစီဘုံနဲ့တနေ့ကို3ကြိမ်လောက်ညှစ်လို့ရှိရင်ဖြင့်3လုံးလောက်ရတယ်ပြေလိုက်တဲ့မြက်ခင်းဆိုတာလဲမပြောနဲ့တော့နွားတစ်ချက်ကရေနဲ့မိုးနဲ့မြက်ခင်းနဲ့ကြဲကြီးအဲ့ဒါနှုတ်ညှစ်ပြီးလို့ဆိုတော့သူတို့ညှစ်ပုံကတော့အဲ့ဒါနတ်ကလေးအယောင်မပြတော့ဘူးလျှက်စစ်တာအားနဲ့သွားတယ်အဲ့ဒါနှုတ်ပုံကလေးတွေတခါတည်းအဲ့ဒီနမကြီးရဲ့နှုတ်တိုင်းတတ်ပေးလိုက်တာပဲအဲ့ဒီကနေပြီးဖန်ချောင်းလေးနဲ့ရာဘာပိုက်ကနေပြီးတော့စုပ်လာပြီးတော့ဖန်ချောင်းနဲ့လှုပ်လိုက်တဲ့နွားတို့တွေဟာအကုန်လုံးမြင်ရဒီလိုကိုဟိုမှာနှုတ်ညစ်တာဗမာပြည်နှုတ်ညစ်တာကြတော့နွားကလေးပြလိုက်သေးတာနမကြီးကစုပ်ခိုင်းလိုက်သေးတာအဲ့ဒီလိုစုပ်လို့နမကြီးကနှုတ်ချပေးပြီဆိုတော့မှနွားကလေးကျုပ်ပွင့်နဲ့စုပ်ဇွတ်ဆွဲယူပြီးတော့တိုးတဲ့နေရာကတိုင်ချီထားပြီးတော့မှနွားမကြီးကိုညစ်တာအဲ့ဒါနွားမကြီးကနှုတ်ချပေးအောင်သူအဲ့ဒီလိုနွားကလေးနဲ့စနွားလေးနဲ့စပြီးတော့ဘယ်နဲ့လောက်ရသေးတုံးဆိုတော့အဝကလေးတစ်ထည်လောက်ကနွားမကြီးကြောပေါ်ပြစ်တင်လိုက်ရသေးတယ်။ဒါမှအဘောကအလေးချိန်ရှိတယ်ဆိုပြီးတော့စိတ်ကအောက်ကျသွားအောင်ဒီမှာနွားတို့ကြိုးလာမှာကိုအဲ့ဒါဘူးလို့ဆောင်းသွင်းခါလေးအစောကြီးမှကွာမညစ်နဲ့လည်းမထွက်ဘူး။ဘယ်လောက်ကြမှထွက်ရလဲညစ်ရတော့ဆိုတော့အားဒီနေထန်းတပြားလောက်ရှိမှ9နာရီ10နာရီလောက်ရှိမှနွားတို့ညစ်ရတယ်နည်းနည်းလေးပူမှနှုတ်ထွက်တဲ့။ဒီတော့ကိုနွားတို့မှတ်တောက်ရှင်တဲ့အကြောင်းတရားမဟုတ်ဘူး။နွားကလေးကိုအဲ့ဒီလိုထွက်ပြီးတော့ခြိထားတော့နှုတ်ညင်မဲ့ယောက်ျားကိုနွားကလေးကလက်ရဲ့နှစ်ဖူးရဲ့နဲ့ရဲလိုက်တာကိုကကြည့်တယ်မျက်ရည်ကျတယ်။အော်သူ့အမေတို့ကသူစို့ချင်ချာလွန်လွန်လွန်ချော့လိုက်တာအရှင်သခင်ကိုဒီတော့ဟောလား
นี่บางคนไม่พี่เรามาสู้ด่าปุ๊บไม่ตาตายายาเราเบี้ยวชาไปเนี่ยดามันจะรู้ว่ากูเหนื่อยอยู่นี่เดี๋ยวมาตาตายายาเราเบี้ยวไปเนี่ยมันเลยเฮ้ยล่ะมันดูยิ่งยาวจ้ากันนี่บางคนพี่เราสู้ยามาปุ๊บนี่บางคนพี่เราสู้ยามาปุ๊บไม่เยี่ยมันเลยทำมันเลยรู้ว่ากูเหนื่อยอยู่นี่သိပြလိုက်တာကကတဟလို့နွားနုံများလူယူရတာပဲဆိုပြီးတော့ကိုတင်နွားနုံမသောက်ဘူးအဲ့ဒီတဲကနေပြီးတော့တော်တော်သားဝေးကဖြစ်တဲ့စိတ်မချမ်းသာတဲ့နွားကလေးကြည့်ပြီးတော့အော်ကလေးသူ့အမေတို့သူဆိုချင်ရှာမယ်လူယူတာဟာမတရားမှုကိုစိတ်တဲကဟုတ်လားအဲ့ဒီလိုသာလူယူတာတွေလျှောက်ပြောရမယ်ဆိုရင်အဲ့ဒါကုန်းကုန်မကုန်နိုင်မှုကျုပ်သိရင်သာသိရော့မယ်အဲ့ဒါလူယူတာတွေမကုန်ဘူးကြားလားအဲ့ဒီတော့မပြောလို့ထားတာကောင်းတယ်ကဲကဲဤပစီရှိသွားကြအောင်ဆိုဒီတော့ဗာပြောသလဲကိုနှုတ်ညံ့ယောက်ျားကသန္တာအနတ္တကာဝိအတ္တနကာကာဝိအတ္တနကာကာဝိယံပုရိဏဒုဟာမသိကာဝိနွားမကြီးဒီသန္တာကျမ်းနန္ဒသည်ဖြစ်၍အတ္တနကာနှုတ်ညံ့ခါနီးကစုံချ၍ပြေတတ်ပါပေ၏ပုရိခြေလုံးကယံယင်းနမကြီးကိုဝါနှုတ်ညံ့ခါနီးကစုံချ၍ပြေတတ်တဲ့နမကြီးကိုမယံကျွန်ုပ်တို့သည်နတုဟာမသိနှုတ်မညစ်ကြပါကုန်ကျန်းတန်းလွန်လုံးလို့ကန်တတ်လို့ပြေတတ်လို့နှုတ်မညစ်ဘူးခင်ဗျာတဲ့ဒီတိုင်းလွတ်တာတန်တန်ဒီဣဇတော်ဟာမခိရကာမေဟုပတုတံခိရကာမေဟိနွားနှုတ်များများပို့ရမယ်ဆဲရမယ်လို့မိညစ်ယောက်ျားတို့ကမောင်းမဲချင်းကြောက်ခိုင်းစေအကုန်ဒီဖြစ်၍ခိရကမေဤနွားတို့များများပို့တာကလူရှိကြကုန်သောမင်းရဲ့ယောက်ျားတို့သည်ဥပတုတာနွားတို့များများညှိ၍ပို့ရမယ်ဟုညှင်းဆဲအကုန်သည်ဖြစ်၍မယားမကျွတ်တို့သည်တမထုံနွားမကြီးကိုဌာနိဣဇယနေ့ယခုအခါကာလ၌ဒောဟာမဇုံကံ၍ဇုံပြည့်၍အကံခံရအောင်ညှိ၍နေကြရပါကုန်သောတည်းပဲနဲ့လေဗျာဒီနမအကြောင်းကျွတ်တို့ကသိလို့နှုတ်မညစ်ဖဲနဲ့လွတ်တာအဲ့ဒါမညစ်မနေရဘူးတို့ကနှုတ်လိုရှိတယ်ဆိုပြီးတော့ညင်းဆက်နှိပ်သက်ပြီးတော့တကယ်တည်းမောင်းမဲခိုင်းတော့မနေသာလို့ညစ်ရတာအကန့်ခံရတာပေါ့ဗျာအဲ့ဒါပင်စားလမင်းအပြစ်မဟုတ်လို့ဘုသူ့အပြစ်တော့ဟမ်အဲ့ဒါကြောင့်ကျုပ်ကျိန်စေတာအေဝဟင်းညတုပင်စားလို့တင်ကမေအသီနာဟတော့တေငာမေသူအပြစ်သူနိုင်ငါနိုင်တစ်ဖက်ပြန်၍တိုက်ခိုက်ကြတဲ့စေပွဲမစင်မြေပြင်တွင်၌အသီနာတန်းလျက်ပြင်ဟတော်တသည်ဖြင့်ပင်စားလောပင်စားလာမင်းကိုဟင်းညတုတင်းစေညင်းစေပါစေတော့တည်းရန်သူတွေညင်းစေပါသည်ဗျာကျုံတမကျုပ်ကံတို့ပက်လက်လန်လဲနေသလိုပင်စားလာမင်းလည်းလဲပါသည်ဒီတော့ပင်စားလာမင်းကသူပြောတာဟုတ်တယ်ဘရောကြီးပြန်ကြစေလားနေပါအောင်ဗျာပြန်တာပေါ့နေစမ်းပါအောင်ဟင်ရှင်းတဲ့ဆက်သွားကြအောင်ဆုံးသွားကြဗျာယောရှင်းသွားတော့ရှင်းရောက်တော့ဘာတွေ့တော့နွားကြောင့်သားရွာသူသားငယ်ကလေးတွေနဲ့တွေ့ကြနွားကြောင့်သားနွားကြောင့်သားရွာသူသားငယ်ကလေးတွေနဲ့သွားတွေ့အဲ့ဒီနွားကြောင့်သားရွာသူသားငယ်ကလေးတွေနဲ့သွားပြီးတော့ကာမဒါရကယောသားကလေးသူငယ်တွေနဲ့တွေ့ပြီးတော့နေတဲ့အချိန်အဲ့ဒီကလေးတွေကဘာရေရွနေကြတုံးဆိုတော့ဧဝံကန္တတုပင်စားလဝိဘုဒ္ဓဝိပါဒုက္ခတုယထာယမကပနာကဝိဝိဘုဒ္ဓာပရိဒါဝတိဧဝံကန္တတုပင်စားလဝိဘုဒ္ဓဝိပါဒုက္ခတုယထာယမကပနာကဝိဝိဘုဒ္ဓာပရိဒါဝတိအယံကဝီနွားမကြီးဒီဝိပုတ္တာသူဤဖြစ်လာတဲ့သာမကွေကွင်းရသည်ဖြစ်၍ပရိဒါဝတိယထာမြေလဲမစရေလဲမသောတဘူးဘူးတပဲပဲနဲ့အော်မီ၍ရောက်မီရောက်ရာပြေးလေပြေးသွား၍နေလေပြီတခဲသောသူတို့ထိမ့်သိမ့်နေတဲ့နမကြီးကသာနဲ့ကွေကွင်းရတဲ့ဆင်းရဲကြောင့်မြေလဲမစဘူးတဲ့ရေလဲမသောဘူးတဲ့ယထာယကပနာကဝိဝိပုတ္တာပရိဒါဝတိအယံကဝိဤနွားမကြီးသည်ဝိပုတ္တာသူဤဖြစ်လာတဲ့သာမကွေကွင်းရသည်ဖြစ်၍ပရိဒါဝတိယထာမျက်လဲမစရေလဲမသောတဘူးဘူးတပဲပဲနဲ့မိကရောက်မိရောက်ရာပြင်း၍နေချာရလေပြီတခဲ့သော
เอวังกันเดือดปินซาโลปินซาโลปินซาลามินลูอาบังวันยินเซยูนี่เดปินซาลามินดีเอวังตาตาทัวดูกันเดือดมาเด็กเว่ยมาเด็กเว่ยพี่เว่ยจะบูบูจะเว่ยเว่ยเนี่ยหน้ามาจีมีเว่ยพี่เดือดลูพี่เว่ยเนี่ยบาดีเดือดกลิ่นดีกันจริงเลยนะจ้าเยล่ะกลิ่นดีกันซะวิบูดอวิบาดอกระดูวิบูดอไม่มีเงินไว้พี่ป้ามาคิดติดตาเนี่ยสีเว้ยกวยอะไรพี่เว้ยไว้ป้าตัวก็ดูตะเนตะจ่าเข้ามาชอบใจเว้ยเนี่ยมาสิสิดีว่าร่างกะลีลีดีกันว่าจังหน้าดีกันจริงเสียจ้ะดีละกูว่าเปียวอย่างอู๋เมดูตองอยู่ติปี้ตะผิดจะติติบ่อไล่ขาสู่ละคุยแล้วไม่คันได้มูนัวแล้วไม่คันได้กูจ้องแลเฮ้อล่ะตะนาหลู่ตุ๊ยปิดท่าได้คุยดิจ้วยป่วยปิดท่าได้จิตติซวยตาเนี่ยกูยงเอรีน่ากูจ้องหน้ากันจ้องตะจ้องมาต้อกันลาปิดตองบ่ออลุลุนี่แต่ลูกกะนัวนัวมาจีมวยตาเอรีนัวมาจีอ่ะนัวกะลีลีเนี่ยအဲ့ဒီနွားကလေးလေးကိုညလာပြီးကြက်ကဆွဲသွားမနဲ့ကြတော့နှမကြီးကခေါ်အော်အော်ပြီးတော့ဒီတော့အဲ့ဒီနှမကြီးအရှင်ကတော့ဥပုညုတဲ့ဥပုညုခင်ဗျားနှမကြီးဘာလို့အော်နေတာတော့ဥပုညုရညကကလေးကြက်ဆွဲသွားလို့ဗျာဒီတော့သူကသူ့နှမကြီးပဲနဲ့ချော်လို့တမီးရဲ့မအော်ပါနဲ့တော့မခေါ်ပါနဲ့တော့လာတော့မှမဟုတ်ပါဘူးသူကသူ့နှမကြီးသူဖြားရအောင်ချော့မော့ကျက်သိဆွဲသွားတာပါလာတော့မှမဟုတ်ပါဘူးသမီးရခေါ်မနေပါနဲ့တော်တော်ကြာရင်တော့မကြီးကအော်ပြန်ရင်သူကအဲ့ဒီလိုချော့ပြန်ရင်ຢ່າတော့ကိုစိတ်မချမ်းသာတော့နားမတောင်ကျင်တာနဲ့တခြားထွက်သွားတယ်ဘာတော်ဗျာမချမ်းသာဘူးလို့ခင်ဗျားသမားကြီးအော်နေတာဒါကတခုကိုငယ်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 တုန်းကတွေ့ဘူးတာပြောအောင်ပဲမြောက်ဆရာမြောက်ဆရာကမြောက်မကြီးနဲ့မြောက်ကလေးနဲ့မွေးပြီးတော့မြောက်ပွဲပြပြီးတော့ပိုက်ခံခံစားနေတယ်မြောက်ဆရာအဲ့ဒီမြောက်ဆရာကအကြောင်းမတင်အခွင့်မတော်တော့မြောက်ကလေးလေးနဲ့ပါလာတဲ့မြောက်မကြီးမြောက်မကြီးကယောဂါဖြစ်ပြီးတော့အဲ့ဒါမြောက်ပွဲပြရင်သင်းရောကျုပ်တို့ရပါတို့ရကအုတ်တွင်းအညာသာဘုန်းကြီးများသင်မနေကြနဲ့ဟုတ်အညာတော့ငငယ်ကူရင်တည်းကရောက်သွားတာဒါကြောင့်အညာအသုံးနှုတ်နေတော့ကိုကတော်တော်ကလေးဟောနှုတ်တက်နေတယ်အဲ့ဒီတော့အညာကသင်မနေကြနဲ့အဲ့ဒီနာကအုတ်တွင်းကပြီးတော့ကဂျောင်းနာမဲကအနီးစကန်းဂျောင်းလို့ဆိုတော့ဂျောင်းမထက်ပဲနဲ့အနီးစကန်းဖျားတော်လို့ဆိုတော့တချို့ကအနီးစကန်းဆိုတာရှမ်းရွာပါဒီကိုတော့ရှမ်းဘုံကြီးပဲဒီလိုထင်ကြအဲ့ဒါရှမ်းဘုံကြီးပဲလို့ထင်ပြီးတော့လူပုဂ္ဂိုလ်တိတိကျကျတွေ့ပြီးတော့ဖူးမြွန်လိုက်ရတော့ဟင်းဘယ်နဲ့တုန်းကလူပုံကဖြစ်လဲကလားခံလားကြီးလားဖြစ်ပြန်ရောဒါကိုတွေ့ကိုတွေ့ပြောနေတာနာတကစကားသတိပြောလို့ထိုးထိုးဤလောကီဘုဒ္ဓတရောဘာရောပြောလို့အဲ့ဒါအကြောင်းအားလျော်စွာအင်္ဂလိပ်စကားကလေးဘာလေးဆွဲဖက်ပြောမိရင်တော့တန်တော့ဟာဒီကိုယ်တော်ခရစ်ဗျာကသင်္ကန်းဝဲလာတာကို့အဖြစ်ကတိတိကျကျမပြောရင်ဘယ်သူမှမသိဘူးအဲ့ဒီလိုထင်းကုန်ကြအဲ့ဒါကတော့သိတယ်တချို့ကဘယ်နဲ့ထင်းလို့ဆိုတော့ဒီကိုယ်တော်တော့အင်္ဂလိပ်စာတတ်နေမှပြောတိုးတွေ့ပါသူတို့ကအဲ့ဒါကို့အမျိုးမျိုးထင်ခံရဟုတ်လားဒီတော့ကိုယ့်အဖြစ်အပျက်ကလေးလေးရှင်းလိုက်အောင်ပဲကိုရင်ဘဝနဲ့သခိုင်းတောင်ရုံမန္တလေးကိုရောက်သွားတယ်မန္တလေးဝိသုဒ္ဓံတိုက်ထဲမှာယဟန်ဖြစ်အခုကြောင်းထိုင်တော့သခိုင်းတောင်မှာကြောင်းထိုင်တယ်ကြောင်းထွင်ပေးတာကအင်္ဂလိပ်လက်ထက်တုန်းကတရားဝန်ကြီးချုပ်သာဟင်နရီပရက်ဆိုတဲ့အင်္ဂလိပ်ကြီးရဲ့မိမကဗမာဒဂမလေဒီပရက်လူဗမာနာမည်ကတော့ဒေါ်လာဝင်းတယ်သူကကြောင်းထွင်ပေးတယ်သူတို့ကပယ်စင်ယူပြီးတော့အနည်းစကားမှာခြံကြီးနဲ့အိမ်ကြီးနဲ့နေကြတယ်အဲ့ဒီတုန်းကဒီတော့ကိုနဲ့ဆက်ပြီးလို့ကြောင်းထွင်ပေးတော့ဥပဇင်ဘာနာမယ်မဲ့မတော့နဲ့ဒကမာကြီးနာမယ်ကျုပ်ကအရေးကြီးတာမဟုတ်ဘူးလူသွားမှာနာမယ်တွေဘာမဲ့ထားပဲပိုးနေတာပဲဒကမာကြီးမဲ့ကျင်တာမဲ့ဆိုတော့တပြည့်တော့နေတဲ့အရာမဲ့မယ်ဆိုပြီးတော့အနည်းစကားကြောင့်မဲ့သွားအဲ့ဒါနဲ့အနည်းစကားဆရာတော်လို့တွင်းနေတဲ့ကျုပ်ရှမ်းဘုံကြီးမဟုတ်ဘူးဟောဒီနာအုပ်တွင်းသားဟုတ်လားအဲ့ဒီအောက်တင်းမှာကလေးတုန်းကနေတော့ခုနကမြောက်ဆရာနဲ့တွေ့တာကိုပြန်ပြောမလို့အဲ့ဒီမြောက်ဆရာက
กะเลเลก็เลยเหมี่ยวกะเลเลก็เลยปาดีดิเอรี่เหมี่ยวมาจีก็เหมี่ยวป่วยปะยินปะยินเนี่ยอะยะตะกาแห่พี่ดอปะยินปะยินเนี่ยเหมี่ยวกะเลเลเตยออเอรี่เหมี่ยวมาจีเตยอเหมี่ยวมาจีเตยดอดีเหมี่ยวมาจีเนี่ยซีวาชาเนี่ยได้เหมี่ยวพะยาก็อำเภอเลตะมีเนี่ยพี่มาพี่อาเลจีนโซพี่ดอตะตะตาเนี่ยตุเหมี่ยวมาจีก็2เหมี่ยวหล่นล้นลุเอรี่โหลตั้นดาพี่ดอเนเดเหมี่ยวพะยาจีก็မြောင်ဖျားကြီးကအဲ့ဒီလိုတန်းတာပြီးတော့နေတဲ့အထက်သူမွေးထားတဲ့မြောင်ငယ်ကလေးကသေးနေတဲ့မြောင်မာကြီးလမ်းဖက်ပြီးတော့ပွေတဲ့နန်းလိုက်တာအနာကြီးနေတဲ့မိန်းမတွေအကုန်ဝုန်းကုန်ကြ။အမလေးဖိမဖိမကြီးဟဲ့ဖိမဖိရလေးဟဲ့ဆိုပြီးတော့ရမတီတီနဲ့ငူကြ။ကိုကလည်းခလေးကိုလည်းရောငူခဲ့တယ်။အဲ့ဒါကြောင့်အဲ့ဒီအဖြစ်ကိုကိုဘူးတက်တိမမေ့ဘူးကြားလား။အဲ့ဒါကြောင့်အခုလည်းပဲနမကြီးကဖြစ်တဲ့တန်းနဲ့ကွဲရတော့ยถายังกัปปนากาวิวิปุตตาปริฐาวติอยันตกัปปนาทินเยละสวาสวายังกาวิอีนวามาจีติวิปุตตาฉิละติตานะกุ่ยกุ่ยยะติภิ่ยเวปริฐาวติยถาเมเลมะตาเยเลมะตอกยอมิกะยาตมีเรมีฤปี้ตวะลิเนยะลิภิตะเขโตปี้ตวะฤเนยะลิภิตะเขโตเปนสาโลปินสาละเมนติเอวตัตถาโทอตุကန္တတုမိတမ်း၍နေရမှာစေသည်ဝိပုတ္တောမိမိဖြစ်လာတဲ့သားနဲ့ကွဲကွာရသည်ဖြစ်၍ဝိပါဒုက္ခတုတနေ့တခြားခေါင်းမှချုပ်တတ်၍သွားပါစေသည်အဲ့ဒါကလေးတွေကကြည်သေးတာကိုပြေတာဒီတော့ပရောဟိတ်ကကလေးတွေကိုသိยันตะตุปะตุปาลัตตะตัมมะเมยะระเวยะวาปะตุปาลัตตะนวาจังตะอิยันตะตุอะจินนวามาจีติยันเยนะอะจินตะซงตะคุตอจองจองปะตุนวามาจีติตัมมะเมยะมีตุมูลีมีตุตัมมะเมยะชาจาลีอองปี้ตวะมูลีปี้ตวะยาอิระเวยะวามีตุมูลีมีตุยาอิกะอิตัตถะปะมะทัตตะตะကိဋ္ဌာတ္တမြမတ္တတာမြမတ္တတာပြမတံမေဤတ္ထာတို့နမကြီးပြေးသွား၍နေရာ၌သောသောအဖြစ်သည်ကိဉ္အတို့ရှိလေသည်။နွားကြောင့်သားရဲ့နွားကြောင့်နေစဉ်နွားဆိုတာပြေးခြင်းပြေးမယ်မြည်ခြင်းမြည်မယ်အော်ခြင်းအော်မယ်။မြမတ္တမင်းနဲ့ပါဆိုင်လို့မင်းတို့ကကြိတ်သိမ်းကြရတာလေ။ကောဏိတာပရဒတိမြမတ္တတာရာသိနောမြမတတတာပြမတအမိရှိတော်ရာသီနောမေဤဣဒာဤနမကြီးဘူးဘူးပဲပဲမြည်၍တပြေတပြေ၍နေရ၌အပရာတော့ချွေရင်းတဲ့အပြစ်ဒီကိုအဘဲတို့ရှိလေသနီဘဲတဲ့တုံးပြနမကြီးပြေးခြင်းပြေးမယ်မြည်ခြင်းမြည်မယ်အော်ခြင်းအော်မယ်အဒီတဲကနေပြီးတော့ပြမတမင်းနဲ့ဆက်ဆက်လို့မင်းတို့ဘယ်လိုရနိုင်လို့မင်းတို့ကကြိတ်သေးရတာတော့ဟမ်အပရာရောမဟာပြမေပြမတတတရာသီနောကလေးတွေကပြန်ပြောတဲ့စကားကလေးကတောင်တလောက်အချိုးကြအောင်အပြောခံနေရရင်တော့တင်မညံ့နဲ့တော့ဟုတ်လားအဲ့ဒါကလေးရိုးရိုးပြောတာမဟုတ်ဘူးဒါကြောင့်ခွန်နေကလူတို့ဘောင်ကနတ်တို့ပေါင်ရွေးလူတို့ပါဇာနတ်ပြီးပြီးတော့ပြောတတ်တယ်တဲ့နော်တပောင်တို့ဇနီးတို့အတိတ်တို့နမိတ်တို့ပေါ်တယ်ဆိုတာဒီလူဟာတွေနတ်တွေကဖြစ်လာတာဒီတော့ပြောအောင်မယ်တော့ဟောဘုရားဖျားလက်ထက်တုန်းကအယူတော်မင်္ဂလာဆိုတာကြားမှုကြရလားအမရပူရခေါ်တဲ့တောင်မျိုးတောင်မျိုးလို့ခေါ်တာကနောက်မှခေါ်တာသောသောတုန်းကအမရပူရအင်းကအင်းဝါကရွှေ့ပြောင်းပြီးတော့တည်တဲ့မျိုးအမရပူရတဲ့မသေးတဲ့မျိုးမသေးခြင်းအဲ့ဒီမျိုးသွားနေကြဟုတ်လားအေးအမရပူရအမရပူရမျိုးနောက်တော့တောင်မျိုးလို့ဆိုတာကနောက်တော့ဗကမင်းလက်ထက်ကြတော့အဲ့ဒီမျိုးဆက်ပြီးတော့နမ်းမတဲပဲနဲ့မန္တလေးကိုပြောင်းသွားလို့မန္တလေးကိုထောက်ပြီးတော့မန္တလေးကမြောက်မျိုးအမရပူရကတောင်မျိုးဒီလိုဖြစ်သွားနမ်းမရင်ကအမရပူရအဲ့ဒီအမရပူရမျိုးကိုဖိနန်းဆိုင်ထုတ်ပြီးတော့စံတော်မူတာကဘိုးတော်ဦးဝိုင်းဖြေဖို့မင်းဆက်အဲ့ဒီဘိုးတော်ဦးဝိုင်းလက်ထက်မှာဘလောက်ဘူးကြည့်တဲ့မင်းလဲဆိုတာကိုပြောအောင်မယ်ဒါကရာဆွေကြောင်ပညာကြီးရမတည်းအကုန်လုံးပြည့်စုံတဲ့အပြင်အယူတော်မင်္ဂလာဆိုတာပေါ်လာအယူတော်မင်္ဂလာဆိုတာအဲ့ဒီလိုနမိတ်တို့အတိတ်တို့တပေါင်းတို့သတိတို့အကောက်အယူအဆတသွေးမတိတ်အလုံးမှန်နေတဲ့အဲ့ဒီအယူတော်မင်္ဂလာရဲ့အထုပ်ပတ်ဒီကိုဖတ်ဖူးတာလေးပြောအောင်ဒီသားကောင်းယရနာသမီးကောင်းယရနာ
အလောင်းအထရာဒီလိုပညာတတ်တွေဝင်စားတယ်ဒီဘဥစ္စာချမ်းသာမဲ့လူတွေဝင်စားတယ်ဆိုတာမှန်မှန်နဲ့ဝင်စားဘူးအမတန်ထူးကြတဲ့ဒိတ်တွေတမိတ်တွေပြပြုပြီးတော့မှဝင်စားလာတာပြောအောင်မယ်ကိုအယူတော်မင်္ဂလာကျောင်းဒါကရပြပြီးတော့ရာဇဝင်ဘုဒ္ဓတပြောနေတာတန်တဲ့သောအခါဘုန်းကြီးကျောင်းထဲမှာယောက်ျားမိန်းမအစုံဥပုသ်ဆောင်ကြနေဥပုသ်ဆောင်ပြီးတော့နေကြရာကဥပုသ်တွေကဘာလို့တုံထုံးတာမနေ့ပိုင်းဘုန်းကြီးကြီးသီလယူနေလည်စားကြတော့အဲ့ဒါလက်ဆုံဆုံပြီးတော့ဝိုင်းပြီးတော့စားကြသူကပါတယ်ဟင်းငါကပါတယ်ဟင်းနဲ့အကုန်လုံးဝိုင်းစားစားပြီးတော့ဝါပြီဆိုတော့ပတိကလေးတွေလက်ထဲထဲစိတ်အိပ်ပြီးတော့ပတိစိတ်ရင်နဲ့အိတ်ကြရောနေလည်ကြတော့ဒါရှိကဥပုသ်တွေထုံးတာဟုတ်လားဒီတော့အဲ့ဒီလိုအိတ်နေတာရောအတင်းပြောနေတာရောရောင်ပိကရာပြောနေတာတွေရောသူ့ဘောင်းစားပေါင်းနေပြီးတော့ရေးထားတဲ့80ဘောတစ်ပုဒ်ကရှိသေးတယ်ဥပုသ်တဲ့ဒီအကြောင်းကိုရေးထားတဲ့80ဘောကလာပြီးလာွယ်အထာရဲ့နိုင်တရားမဖက်ဟိကြညံဟောဝါအတွက်သီလခံတဲ့ဝစီဟပြန်မဲ့ကိုရေးစိတ်စိတ်အိတ်အိတ်အစားထွေတဲ့မနာမနေဘိုက်ဝမ်းပူလို့လေဂူဂူကမထကြက်ကြက်ညာအောင်ပက်လက်လှန်ကအိတ်ပြော်မင်းဟမ်ဟိုကြောင့်ရှုံးမြောင်ခွဲတဲ့ကွယ်ရာပြေးလို့နှစ်တွယ်ကြာပြေးပွတ်ဖက်ခါချစ်တယ်ကြိုက်တယ်မြူပြီကန်းနဲ့မူလကြီးကမထာအချို့ထိုင်ညရှာအပြင်းမောဟကံရင်းကြောတာအတင်းပြောကြတကယ်အများကြီးမဲ့ကရွက်ကဘာဝနာပွားလို့အနာဂတ်များနီးလီဖို့ဟာအကြီးအေတို့သာတော်တော်ထိတဲ့ရစ်စဲပေါ်ကိုကသဘောကြတာနဲ့ငယ်ငယ်တည်းကကြက်တာတွေ့ရရာကမထမ်းတို့လေးလာတရားသမို့နေဟာခန်းလို့ညနေပြန်နေအမြဝေဇံသူကြွက်ညာလို့လေတရားထဲရောက်တော့မျှဝေသေးတာကိုဥပုသ္တကပြန်လာတဲ့ဆိုပြီးတော့အဲဒီတော့အရာတဲကကြားနေတဲ့လူတို့ကလည်းဘာမရှိကြံမရှိသာတုသာတုခါခုခါခုယူရရန်ယူရဟာမှာအတူရရန်သူတူပေထင်လေအရေးရိုက်တာတွေးမနေရပေးတဲ့အမြသာတုဆိုတာဘာကုသို့ရအောင်မှတုံးလေးတဲ့အဲ့ဒီဖြစ်တဲ့ဘောကဟုတ်လားသာတရိယလို့ရုပ်ပြလိုက်တာပါရည်စီပေါ်အဲ့ဒီအယူတော်မင်္ဂလာရဲ့မိခင်ဖြစ်မဲ့အမျိုးသမီးကနေလည်သာစားပြီးပฏิစေရင်နဲ့အိပ်ပျော်ရော။ကြံတဲ့လူတွေကလည်းပฏิစေစက်ပြီးတော့စိတ်သူကတော့အိပ်ပျော်သွားတယ်မိခင်နဲ့။အိပ်ပျော်တော့ဘယ်နဲ့အိမ်မက်မက်တလဲလို့ဆိုတော့အနောက်ဘက်ကလာတဲ့ဝိပုစင်ကျင်တဲ့ပုံနာတယောက်ကသူ့ရဲ့ညာဘက်နဘေးကဖောက်ပြီးတော့ဘိုက်ထဲဝင်သွားတယ်လို့အိမ်မက်မက်ပြီးတော့တကားတဲ့နေကြီးကြောင်ကြောင်လန့်လို့လာနောတော့ဥပုသ်တဲ့ကြီးတွေကဘိုးကြီးတွေကဟာငါဒီမှာအေးရကလာနိုးလာတယ်ဘာဖြစ်တာတုံးဘာဖြစ်တာတုံးကြီးသာဒုံဒုံလှုပ်လှုပ်နဲ့ဖြစ်နေတယ်ပြောစားနဲ့ဘာဖြစ်တာတုံးမလေးဖေကြီးတို့ကုကြီးတို့ဒီမှာအိမ်မက်မက်လို့ထက်ပါမက်တယ်ဒီလိုဒီလိုပဲအနောက်ရကလာတဲ့ဝိပုစင်ကျင်းတဲ့ပုံနာတယောက်ညာဘက်နဘေးဖောင်ပြီးတော့ဘိုက်ထဲဝင်သွားလို့အိမ်မက်မက်တယ်ဟဲ့နေအိမ်မက်လုံးကြီးကြည့်တဲ့အိမ်မက်လူကြီးတွေကရှစ်မီနောက်ပြီးပညာရှင်ကြီးတွေလာလာတို့နဲ့တည်းမပြီးဘူးဆရာတော်ကရှင်းမြင်တော့မြင်နေမြင်လာမြင်ဆရာတော်ဆရာတော်သွားလျှောက်ရအောင်ဥပုသ်တဲ့ခေါ်သွားဆရာတော်လျှောက်ဆရာတော်ဒီလိုအိမ်မက်မက်တဲ့ဖရာဟဲ့မြို့သမီးဥပုသ်တဲ့နေသားကောင်းယရနာပညာရှိပုဂ္ဂိုလ်ရလိမ့်မယ်တတိထားပြီးတော့ကောင်းကောင်းမွန်မွန်စောင့်လျှောက်လိုက်ဥပုသ်စောင့်နေတဲ့နေလာမက်တဲ့အိမ်မက်ဘယ်လောက်ထူးကြတော့တို့ဖရာအလောင်းတော်မေတော်မာယာလာပြီနေကြီးကျေပါသီလာစောင့်နေအောင်ဆင်းပြူတော်ကြီးအဲ့ဒါလာတယ်လို့အိမ်မက်မက်တယ်မဟုတ်လားတာကံပါမြယရနာရမယ်ဆိုရင်ဒီလိုအိမ်မက်မက်တယ်ဟုတ်လားအဲ့ဒီအယူတော်မင်္ဂလာအဲ့ဒီလိုအိမ်မက်နဲ့မွေးလာဒါနဲ့နောက်တော့လူလားမြောက်တဲ့အခါကျတော့အဲ့ဒီဘိုးတော်မင်းတရားရှင်မှာအယူတော်မင်္ဂလာအနေနဲ့သူကအမှုတော်ထမ်းရအယူအဆများအမြန်တန်ကောင်းဒီတော့အဲ့ဒီလိုအယူအဆနဲ့နမိတ်ဖတ်ပြီးတော့ပြောတာကိုတို့ကျန်ကန်ကဘာလာတယ်လဲလို့ဆိုတော့ဒေသနာတော်ကတကူတယ်အဲ့ဒါအာဒေသနာပါတိဟာရိယအဋ္ဌိပါတိဟာရိယအနုသာသနိပါတိဟာရိယလို့သုံးပြလာအာဒေသနာပါတိဟာရိယဆိုတာအချင်းညာတစ်ခုကိုထောက်ပြီးတော့ကိုဘာဖြစ်လိမ့်မယ်လို့မှအောင်ပြောနေတာကအဲ့ဒါတကူတယ်အာဒေသနာပါတိဟာရိယအဋ္ဌိပါကုနေကတို့သိုးသောကပြောခဲ့တဲ့ပုံဟဲ့ရှင်နေကြီးမျက်လုံးနီးတလားတက်ကြီးစားနေပြီဖျက်ဆိုတော့ပကံပြပြက်လိမ့်မယ်ဆိုတာမျိုးလို့အဲ့ဒါဒဇုံတစ်ခုကိုထောက်ပြီးတော့ဒဇုံတစ်ခုကောင်းညို့မကောင်းညို့ပေါ်လာမှာကိုပြောနိုင်တာအဲ့ဒါအာဒေသနာပါတိဟာရိယအဲ့ဒီပါတိဟာရိယဆိုတာကတော့
the go up in the Yabido, Zabin in the Yabido, Era, a mu mu, a ego behold to Abuda, hot is that if you take a good Yaji Quebido Pazinina, Uriam Yadiga, the Altepi of Pazinina, Edaga, 80 with that. 80 Badi Haria. Now, I did not Badi Haria, 80 Badi Haria, another me Badi Haria to Raga, do a good horny Rabu, another me Badi Haria. A good horny Raga. A June, a Jane, Nibane, Payahod or Mubone, a Chetia, Nibane, Nale, Bido, Loga, Diha, Dilu Chita, the Go. Mengangi and Dilogo, Makangi and Dilogo, a June, a Jane, Dope, the Lekan Naila, Doga, Shenshin Lin, the Edilu, previous of the Hobbion in Amugo, Era, Anuta, the Nipati Haria, the good of you. Dalunamachip. Havila, eh, Daja Molo, who be on it? Adi the Napati Haria. 80 Badi Haria, Anudani Badi Haria, Gomu do, Yasua Yara, Gulu, Hobby of Pido, Avina, Yaguare, a name Yogo, Era, Alon Lula, Ede, Naja, Anudani Badi Haria, Gunavia, Badanado, Madunja, Medu, Hotagetaji. The Yahore to that, Hola. You know, Mumu, you sabido, Malibendele, Yanele, Babi, Umale, the Gurode, Nautaho, Bendele, Yalani, Adu, that really the Guruja, the Yalama. Mago Yame, that is your own dinner. Mahogu. Kahi de Eraga. Dida. So, when you are beyond it, you don't make a laga. Well, I'm beyond in the less with a good pit home lady and then give you home. Manege. Dila Gasungani. Debian, we be I or do do. I don't want to be in do your, I'll be in one door, you're so new beat on the rest. ก็แต่กำลังดีล่ะทีเดียวซาดอกกุ้งเอฟพุ่งเนี่ยดีไปเดียวโบดอกพี่อะไรกุ้งเอฟยาซาเปลี่ยนหมดเลยจุดที่อุ้งทะเลเอริกว่าจีก็กุ้งเอฟพุ่งเนี่ยอุ้งไปเดียวหน้ามาบุรุษเบาหลาดงูตัวอยู่อยู่ตรงเมืองลาข้างใต้ยาวลาไก่หมูมาส่งยีบีอยู่ตรงเมืองลาเลยยาวลาบีอยู่ตรงเมืองลาฮอดิงาบุ้งเอฟพุ่งออกมาชีดเลยเบียวที่ยาเชียนสุรานตัวยาลายาเปรอมมาแม่มันดีบุกงูตัวที่ไทย นี่เนาะงาเหย่าลาเหย่าลาเต็มเบ้เด้ที่กุ้งเอฟพุ่งออกพาชีดลงเลยแล้วไม่เด้งาพี่อ่ะแม่วดเนี่ยสิงาเองงาถั่วตรงงาเชียนเมียงทางข้างซ้ายลาบ่อย่าเองงาถั่วตรงงาพาเมียลั่นตุ้ยเก๋บาเลยเลยตินซาเลยเด้อกุ้งจี้ตรงตุ้ยเก๋เด้อกุ้งมาจี้เด้อวันเนี่ยตูดากุ้งเอฟพุ่งออกวนละออกพากองพี่อ่ะแม่เลยจั่วเป้พี่เลยแม่เอ้อทีเนาะตูดาเป็นเนี่ยพี่เลยจงสรว่าบ่งหนอจังกุ้งเอฟพุ่งได้สิเด้อกุ้งเอฟพุ่งออกมาสิเ
ดีดอเส้นซ่าเนี่ยงาเวมายีตุ่ยเดเพ่นะกองตรงออมกะลี้นะกองป่ะอารมณ์3 กอง 3 กองไม่ผิดอ่ะมั้ยพุทธอุตตงอ่ะตะกองเนี่ยกูเอาอุทาตรงอ่ะตะกองเนี่ยရှင်เมอุตตงอ่ะแต่ตู้เมเรเฉยจ้ะတော့ตู้อ่ะ3กองตู้ตุ่ยแก่ดา3กองว่ะพะยาหลุตรอุตตงไล่แต่มาบีกว่าဆိုပြီးတော့ဖွင့်လိုက်တော့มาหูแท้จ้วมมาดีอ่ะอุบปีมามวยนี่หลุ3กองเอ้อดาမျိုးကိုอาเดนาปาฏิหาริยะเอ้อดิอายุတော်มงคลาก็ทีโลอายุถะดิอลุ่มั่นตะเรဟုတ်လားဒီတော့ဒါကတို့ကအယူတော်မင်္ဂလာကထုတ်ပြဖေဒါထုတ်ပြတဲ့ဝတ္ထုတို့ပြောအောင်မယ်အခုလိုပဲမူမစုံကြီးခါစားပြီးတော့နေတော့ရှင်မင်းကပလဲ၃လုံးကိုလက်ထဲမထုတ်ထားပြီးတော့ဒီလိုအယူဆကောင်းတဲ့ခါစားမှတ်တယောက်ကိုမေးတယ်ငါလက်ထဲဘာရှိသလဲဟေ့ပြောမေးလိုက်တော့ဟိုကြည့်ဒီကြည့်နဲ့နမိတ်ရှာနမိတ်ရှာတော့အဲ့ဒီအခိုက်တန်မှာအိမ်မြောင်ကဂရဂောလိကဆိုတဲ့အိမ်မြောင်ကရင်ကောင်ကိုဖမ်းပြီးတော့မိပြီးမှပြန်လွတ်သွားသူဒါတွေ့အဲ့ဒါကိုပါဠိလိုကဘာခေါ်လဲဆိုတော့မုတ်တမိပြီးမှလွတ်တာကိုမုတ်တအဲ့ဒီပုဒ္ဒရတာကလွတ်တာတင်ဟောသလားလို့ဆိုတော့မဟုတ်ဘူးပလဲကိုလည်းဟောတယ်ဒီတော့မုတ်တလွတ်တာတော့မဟုတ်ဘူးမုတ်တတာပလဲလည်းဟောတယ်လက်ထဲမထုတ်ပြီးတော့မှမေးတာဖြစ်တော့ပလဲဖြစ်ရမယ်အယူဆဘလောက်ကောင်းလဲအဲ့ဒါအာရဒနာပါဋိဟာရိယတကူတဲ့ဒါဆိုတခုတော့အကြောင်းသမီးကိုထောက်ပြီးတော့မှန်အောင်ပြောနေဟဲ့တကူတဲ့ဇာနေနာပလဲပါမရလို့ဆိုပြီးတော့ပြေးလိုက်တော့မှန်ပြီကွာဘယ်နှလုံးနဲ့ပြောလို့ဆိုဒီတော့အဲ့ဒီအခိုက်အတန့်နားထောင်ကြက်ကြီးတကောင်ကတွန်လိုက်တယ်အောက်ဤဩဆိုသုံးငါတဲ့ဒီတော့အင်းသုံးငါတဲ့တွန်နဲ့ရက်သွားသုံးလုံးမှဗျာဆိုတော့မှန်တယ်ကွာရော့အထုတော်ဖြစ်နေသနာတော်ခုတယ်ဆိုတော့ပလဲသုံးလုံးရတယ်ဒါကတို့ထေကတာကထုတ်ပြတာအာဒေသနာပါတိဟာရိယကုတာတော်ထုတ်ပြဝတ္ထု
นาทีกูเบี้ยวมาอยู่ตรงเมงลากาเอริจ้วยมาอยู่นี่มากาเรบุเบี้ยววันเดียวกาดูจีปีดูอันยาสุดอมันดามาซีกาวกามูดเอริวกามูดเอมันดาจีเนี่ยดูจีปีดูอยู่ตรงเมงลาเลพีดูดูอ่ะดูตัวดูยาวตัวมาเบี้ยววกาอายุรอเมงลาเดอายุสักเก้าเนี่ยลูกเบี้ยวตัวเบี้ยวกูลูกไปลูกยาวลามีสามีอาศัยอุจจุกเวทกับทมุเวทมุเป็นเจ้าตาชีตรงทมุไก่มาจีบุสามมาจีบุหัวกันดีลูกสามปีตัวเมียละดีลูกเอรีเมียไล่เดียใครมาดูกันมาแม่หัวจีดีจีจีไล่ตัวกัจจุลิตช่างกับเป็นกุมยังเล่นด้วยน้องเฟรนสุกเอร่าด้วยตัวเมียเดียใครเนี่ยงาเช่าจ่ายไล่ตัวกัจจุเป็นกุมยังเนี่ยด้วยน้องเฟรนด่าด้วยก็จะโกจะไปพี่อ่ะมันสมมุติว่าเดี๋ยวว่าแม่กวยแท้ก็ทมุหาโกจะตาไปสรมาไล่เลยเด้อถ้าเจ้านําแม่จีดากูรู้สู้เด้ดุติยามานาล่ะตติยาวัตถุตะคู่เปียวแม่พุทธก็เม็งงงไปถั่วดอกเม็งงงคันลองญีโตชินีญีโตเตรีญีโตสรอะไรพุทธก็ก้าวหมู่ดิบ่แต่โหยอกดอยากินตมะดิก็ชินเมียนถั่วดอกมูลาเด้สรเล่ท่องดอสรทุทุซันซันตีดิเด้พระเยซูจีตะลงตั้วแท้แต่ดอกฮะเบียดีจีอุทธาชวยอุเนอุทธาဆိုပြီးတော့ชวยอุเนอุทธาနောက်มาอยู่โรงเมงลาရောက်ล่ะอยู่โรงเมงลาဟောဒီอุทเทပါတိလေပြောဒါတော့ तू อ่ะကြည့်ဟောထွက်တော်မူတဲ့အခါဒီလိုကြီးလက်ကလာပြီးတော့ခါစားတဲ့ပုဂ္ဂိုလ်တွေသုလသတ္တကပေးလိုက်တာတွေကို तू อ่ะပေးဖို့ရယူသွားတဲ့ခါစားပေးဥတွေကလည်းပါသေးတယ်ရှင်မြင်ကဒီတော့အဲ့ဒီလိုခါစားဝင်လာတဲ့အချိန်မင်းတော့ဟဲ့ဒီชวยอุကြီးတဲ့ပါတိလုံးပြောဆိုတော့နာနာလျှောက်ပြီးတော့ကြည်လိုက်တော့ပိယုတ်တိထပ်ထားတာတွေ့ပိယုတ်တိကဘယ်နဲ့ထပ်တုံးဆိုတော့အသိရဲ့အနီရဲ့အနဲ့ရဲ့အနဲ့အောက်ဆုံးကထားပြီးတော့ထပ်ထားတဲ့သုံးအုပ်အင်းအသိအပေါ်ဆုံးကအနီခလဲကောင်ကအနဲ့အောက်ဆုံးကအယောင်သုံးမျိုးရှိတာပါသေးတုံးဘယ်သည်အခွန်ကသိနေအသားကနေတဲ့အသိကနဲ့တဲ့အုတ်ထဲလက်ထည့်ထားတာဖြစ်တယ်ဘုန်းတော်ကြောင့်ဖယဲသီးပါဗျာဆိုတော့မှန်ဟေကဲဖွင့်ဟစားကြဒီမြင်ကြီးအပြောလို့တာဟုတ်လားအယူတော်မင်္ဂလာဆိုတာအဲ့ဒါလို့မှန်တယ်ဟမ်အဲ့ဒါကြောင့်အတိတ်တဲ့နမိတ်တဲ့တပေါင်းနဲ့သနီးတဲ့ဗားတဲ့ဆိုတာတွေအာဒေသနာနီးတွေဒါကြောင့်မန္တိဆရာတော်ကြီးကဗာပြောတော်ကိုနေကလင်္ကာမှာစောစောကဒုဖတ်ပြတဲ့လင်္ကာမှာတိုင်းပြည်အုပ်ချုပ်မင်းလုံးတဲ့ပုဂ္ဂိုလ်ဒီအဲ့ဒါတွေကိုလည်းမပြစ်ပယ်ရဘူးဂယုဆိုင်ရမယ်တဲ့တိုက်ပြည့်ရဲ့ကောင်းကျိုးဆိုးကျိုးကိုအဲ့ဒါဒီပေါ်ပေါ်လာတတ်တယ်။အခုလည်းပဲနတ်ကပေါင်ပြီးတော့ဗာဖြစ်တုံး။ကာမဒါရကရွာသူသားငယ်လေးတွေနှုတ်ပြီးတော့မင်းကျိန်သေးတယ်။ဟမ်ဒီတော့ဘရောဟိတ်ကြီးကဗာပြောတယ်လေ။ဟေးယံပသူပသူပါလာတာတံဗမေယရဝေယဝါကောဏိဒာပရာဒတိပြမဒါတတရာတိနောနွားကြောင်သာနွားကြောင်နေတုံးနမဆိုတာပြေးခြင်းပြေးမယ်မြည်ခြင်းမြည်မယ်အော်ခြင်းအော်မယ်ဒီလိုနမကပြေးလွှာအော်မီပြီးတော့နေတာနဲ့ဘယ်နဲ့ကြောင့်မင်းတို့ဗိမတမင်းကိုကျင့်သေးကြရတာလဲกว่าသူ့အပြစ်ပါရှိလို့လဲကလေးတွေကိုပရောဟိတ်ကကလေးတွေကပြန်ပြောပုံတို့ပြေးတာနားထောင်အောင်အတ္တရာတော်မဟာဗျမေဗျမတတတရာတိနောအရဟိတာသာနာပဒာအာဓမပလိနာဟတာသတ္တိညိသောရခာတံတိတိဝခာတံတိတုံတိယရထသမေမကုတာရာသတာဘဟုအာဓမိကောသနောကထာနောအတိကောသထာခိရာ